မင်္ဂလာပါရှင် KTFM Radio မြန်မာဘာသာအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ KTFM မြန်မာဘာသာရေဒီယိုအစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်မနက်9နာရီကနေ9နာရီခွဲအထိမြန်မာစံတော်ချိန်နေ့စဉ်မနက်6နာရီခွဲကနေ9နာရီအထိထိုင်းဂရင်းနီနဲ့71ဝိုက်မှာ FM Radio Live 100 MHz ကနေနေ့စဉ်ထုတ်လွှင့်ပေးနေပါတယ်ကင်နရဝတီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာလည်းဓာတ်ရိုက်ထုတ်လွှင့်ပေးနေပါတယ်ကျမမော်လေးများပါထောင်နဲ့ဆက်နှစ်ခုနှစ်ဒီဇင်ဘာလ29ရက်နေ့အင်္ဂါနေ့မနေ့ပိုင်းမှာ KTF ကနေပြီးနားဆင်ရမယ့်သတင်းတွေကတော့ဒီမိုးဆိုချင်းဆိုင်ခလာရတရံနေ့တမတတသူ CDM ပြုလုပ်လာခဲ့ပါတယ် KYWO ရဲ့ပထမ6လပတ်အစည်းအဝေးကိုအလဲကန်ဒေတာတနေရာမှာပြုလုပ်ခဲ့ပါတယ်အဲ့ဒီသတင်းတွေပါဝင်သတင်းလွှာတွေတဲ့ကနေဆက်ဒေတာကကြောင်းတုံးကြောင်းစုပေါင်းပြီးကြောင်းသားနှီးနှောဖလှယ်ပွဲကျင်းပခဲ့ပါတယ်ဆိုတဲ့သတင်းတွေနဲ့အတူဒေတာသွေးသတင်းတွေကိုကြားရမှာဖြစ်ပါတယ်အခုချိန်ကစပြီးကျမနဲ့အတူမော်မီများတို့ကသတင်းတွေကိုတင်ပြပေးပါမယ်။ဂရင်းနီပြည်ဒီမော့ဆိုအခြေစိုက်ခလာရတရားနီတမတတမောင်စီမျိုးထက်ဟာဂရင်းနီအမျိုးသားများကကွယ်ရေးတပ် KNDF တပ်ရင်းတစ်ဆယ်ထံ CDN ဝေရောက်ပြုတ်လောက်လာခဲ့ပါတယ်။စစ်အာဏာရှင်စနစ်ကိုမကြိုက်တဲ့အတွက်တပ်ထဲကနေချီဦးတီယာကိုထွက်ပြေးလာခဲ့တာဖြစ်တယ်လို့မောင်စီမျိုးထက်ကပြောပါတယ်။ကျွန်တော် CDM မလုပ်ခင်မှာတော့ကျွန်တော်သူတို့ကတော့ဒီတပ်ပတ်လဲမှာဒီမိုင်းနေအများကြီးပဲလို့ပြောတယ်ခင်ဗျမိုင်းနေအများကြီးဆိုတော့ကျွန်တော်ဒီထဲမှာတော့ဒီစစ်ကြုံဘွားထဲမှာကျွန်တော်မနေနိုင်ဘူးပေါ့ကျွန်တော်မနေနိုင် CDM ဒီဝင်မယ်ပေါ့ဒီရှေ့တန်းမှာဒီမိုင်းနေလဲကုတ်ကန်ပဲဆိုပြီးကျွန်တော်ထွက်လာတယ်ပြီးခဲ့တယ်ဒီဇင်ဘာလ18ရက်နေ့မှာပြုတ်လောက်ခဲ့တာဖြစ်ပြီးစစ်သားအဖြစ်တနည်းကြော်ကြတာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်သူဟာမကွေးတိုင်းဒေသကြီးကဖြစ်ပြီးစစ်အာဏာသိမ်းပြီးနောက်စစ်ကျင်ဆန္ဒပြတဲ့တပိတ်တို့ကစစ်ကောင်စီတပ်ရဲ့ဖမ်းဆီးခြင်းခံခဲ့ရပြီးစစ်တပ်သားဖြစ်ဝေခိုင်းခဲ့တာလို့ဆိုပါတယ်။မကွေးတိုင်းဒေသကြီးတောက်သွေးကြီးမြို့မှာဖွင့်လှစ်တဲ့စစ်တင်တန်း6လကိုတက်ရောက်ခဲ့ရပြီးတင်တန်းအပြီးစစ်ကောင်စီတပ်မ66လက်အောက်ခံခမာယ9အင်မတ်တပ်မတာဝန်ထမ်းဆောင်ခဲ့တယ်လို့ဆိုပါတယ်။2022ခုနှစ်နိုဝင်ဘာလမှာဂရင်းနီပြည်ဒီမော့ဆိုအခြေစိုက်ခလာရတရားနီတပ်ကိုရောက်ရှိခဲ့တာလို့ဆိုပါတယ်။ခလာရတရားနီတပ်တွင်မှကင်းဆောင်ရာတွေပြုလုပ်ခဲ့ရပေမဲ့မြင်းပြည်တိုက်ပွဲတွေတော့တွားရတာမျိုးမရှိဘူးလို့ဆိုပါတယ်။အခုလိုနိကုတ်ခါနီစီရဲ့အခြေအနေပိုတင်းမာလာတာတွေရှိနေတာကြောင့်စစ်ကောင်စီတပ်သားကနေ CDN ဝင်ရောက်လာသူတွေကိုတန်တရားဖြစ်ဖွယ်ရှိပေမဲ့လူအခွင့်အရေးအနေနဲ့အကောင်းဆုံးနားလည်လက်ခံကြိုဆိုပေးတယ်လို့ KNDF တပ်ရင်းတစ်ဆယ်တပ်ရင်းမူဥမီရက်ကပြောပါတယ်ကျွန်တော်တို့ဒီအဓိကဒီ CDN ဝေလာတဲ့လူတွေကဟိုပရမဆိုပရမအနေနဲ့သူတို့ဝေလာတာတော့ကျွန်တော်တို့ဟိုစိတ်ထဲမှာတော့တန်တရားဖြစ်မှာပေါ့နော်ဟိုဒီအချိန်နေနိကုံလဲနိကုံခဏနေပြီဆိုတော့ကျွန်တော်တို့လည်းတွေးစရာတွေဟိုတန်တရားဖြစ်တာတော့ဖြစ်တာပေါ့နော်ဒါပေမဲ့လူတို့တော့ပါရမဆုံးနီနီတီတီနဲ့ဆက်စားတယ်ပြောဆိုတယ်ဟိုကိုစိတ်ကုန်ပြီဆိုကြတဲ့ကျွန်တော်တို့လည်းဟိုသူတို့လည်းအရာချလို့လည်းမရဘူးပေါ့နော်အဲဒါရဲ့ဟိုသူကသူကန္တာကသူစိတ်ကုန်တယ်ဆိုတော့ကျွန်တော်တို့လည်းဟိုလူရဲ့ဘယ်လိုမှအခွင့်အရေးအနေနဲ့ကျွန်တော်တို့လည်းနားလည်ထားပြီးတယ်ပေါ့နော်နောက်ပြီးတော့သူတို့ဒီရှေ့ဆက်ပြီးတော့မှဟိုကိုယူကြည့်မှုတိဆောက်ဖို့တော့သူတို့မှလိုအပ်တာပေါ့နော်ဟိုအဒီဟာတွေကအော်ဒီစစ်ကောင်စီနဲ့ပတ်သက်ရင်းမှာကျွန်တော်တို့လည်းဒီအခုထိဟိုမတိမငင်ဖြစ်တဲ့အခြေကာလမှာဒီနိကောက်ခါစားတော့ပို့ပြီးတော့မှဆိုးလာမဲ့အနေထားမှာရှိတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဆဆရရမှာတော့ဒီနဲ့ဟူရနဲ့တော့အများအားဟိုနေပြည်မှာကျွန်တော်တို့ဒီဆက်စားတဲ့ပြောဆိုတဲ့နေရာမှာတော့အထူးဒီကျွန်တော်တို့ခင်တဲ့အဲ့တော့အဲ့လိုမျိုးပဲဟိုအကောင်းဆုံးတော့ရက်တည်ပြီးတော့မှဟိုလက်ခံထားတယ်ပေါ့နော်စီအနာတိုင်ပင်နောက်ခုချိန်ထိ KNDF တပ်ရင်းတစ်ဆယ်ထံ CDN ဝင်ရောက်ခုန်လုံလာတဲ့စစ်ကောင်စီတပ်သား10ဦးကျော်ရှိပြီဖြစ်ပါတယ် CDN တပ်သားမောင်စီမျိုးထက်ကတော့ပြည်သူရဲခွင်ထဲကိုဝင်ရောက်လာပြီးပြည်သူနဲ့အတူစစ်အာဏာရှင်စနစ်ကိုဆက်ကျင်ပြီးအစိုးရတိုက်ပွဲဝင်သွားမယ်လို့ပြောပါတယ်လိုက်ကောအခြေစိုက်တပ်စေတပ်တဆာယာတမတပ်သားမောင်ငင်းချန်ခဖိုလာပြည့်ဟာလည်းပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့မှာ CDN ပြုတ်လောက်ခဲ့တယ်လို့Green Democratic တပ်ဦး KDA ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ22ရက်နေ့နဲ့23ရက်နေ့မှာကရင်အမျိုးသမီးအစည်းအရုံး KYWO ရဲ့ပထမ6လပတ်အစည်းအဝေးကိုဒီမော့ဆွန်မြို့နယ်အလဲကန်ဒေသတနေရာမှာကျင်းပပြုလုပ်ခဲ့ပါတယ်။
ကျမတို့ရဲ့6လပကတော့ပုံမှန်ပဲခနိုင်လိုမျိုးပဲကျမတို့ဒီတက်ဆိုင်တဲ့ဒီ program line department line ပေါ့နော် team line ကသူတို့ရဲ့ဒီ6လတာလှုပ်ရှားမှုတွေနဲ့ဒီလုပ်ငန်းအပေါ်မှာတုံ့တက်တဲ့ဟာတွေကျမတို့ဒီ report တင်ကြတယ်ပေါ့နော် report တင်တယ်ဒီအတည်ပြုတဲ့ဟာမျိုးတွေရှိတယ်ဒီအစီခံစားတွေတင်သွင်းကြတယ်ပြီးတော့ကျမတို့အတည်ပြုတဲ့အစီအစဉ်တွေကျမတို့လုပ်တယ်ဆိုတော့ဒီအတာကပထမရက်ပေါ့နော်ဆိုတော့ဒုတိယရက်ခါကျတော့ကျမတို့အဓိကတော့ K1W ရဲ့ဒီနိုင်ငံရေးရတီချဲ့တွေကိုကျမတို့ဒီကျမတို့ရဲ့ data ဆူယူမှုတွေနဲ့ဝင်ထားအားလုံးကိုကျမတို့ချပြတဲ့ဟာမျိုးတွေရှိမယ် KYWO ရဲ့၄ချိန်မြောက်ညီလာခံကိုတော့2022ခုနှစ်ဧပြီလပိုင်းမှာပြုလုပ်ခဲ့ပြီး6လပစည်းဝေးကိုနိုဝင်ဘာလအတွင်းမှာပြုလုပ်ရမှာဖြစ်ပေမဲ့အခြေအနေကြောင့်ဒီဇင်ဘာလအတွင်းမှာပြန်လည်ကျင်းပရတာဖြစ်တယ်လို့သိရပါတယ်အစည်းအဝေးမှာစုစုပေါင်းလူဦးရေ60ကျော်တက်ရောက်ခဲ့ပြီး6လတာလှုပ်ရှားမှုသုံးသက်တာတွေအစီအရေးခန်းစာတင်သွင်းအတည်ပြုတာတွေ KYWO ရဲ့နိုင်ငံရေးရည်ချဲ့တွေချပြတာတွေမဟာဗျူဟာရေးဆွဲတာတွေနဲ့ရှစ်လုပ်ငန်းစီတွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ပရူဆိုမြို့နယ်အနောက်ဖက်ချံကဒေါ်ခရခုကျေးရွာမှာပြီးခဲ့တဲ့ဒီဇင်ဘာလဆန်းနှုန်းကကျေးရွာအတွင်းလက်နေကြီးကြာရောက်ခဲ့တာကြောင့်စားသိကြောက်ကိုတော့သဲတဲ့နေရာမှာဒီဇင်ဘာလ20ရက်နေ့ကပျောက်ရွှေ့ဖွင့်လှစ်ခဲ့တယ်လို့သိရပါတယ်အဲဒီစားတဲ့ကျောင်းမှာ KG ကနေ Grade 5 ထိကျေးရွာ3ရွာကကျောင်းသားကျောင်းသူစုစုပေါင်းတရာကျော်ကိုဆရာဆရာမလေးဦးတို့ကတိတ်ကြားပေးနေတာဖြစ်ပါတယ်2022-23ပညာသင်နှစ်မှာတော့အလဲတန်းအထိဖွင့်လှစ်ဖို့ရည်ရထားတယ်လို့ဖူဆူမြို့နယ်ပညာရေးဘုတ်အဖွဲ့ဝေဆရာမတူဦးကပြောပါတယ်ဒီလာမယ့်ဒီနေ့စပိုင်းကြရတော့ကျွန်တော်တို့ချင်းနေကြည့်ပြီးတော့ချင်းနေဒီလိုပဲပြစ်ဆက်ဖြစ်နေမယ်ဆိုရင်အလေတန်းကျွန်တော်တို့ခုခုရှိတယ်ပေါ့နော်ဒီကလည်းကျွန်တော်တို့ဟိုကြောက်ကစင်းနေလဲလို့ဒီသားပေါ့နော်ကျွန်တော်တို့ကတော့ခုခုရှိတယ်ပေါ့နော်အဲ့ဒီတဲတော့လူအချက်ရှိတယ်ပေါ့ဒီလိုနဲ့ဆက်ဆက်ဖို့လေကျောင်းသားကျောင်းသူတွေအတွက်ကျောင်းဆောင်တွေစာရေးကြိယာတွေဖတ်စာအုပ်တွေတေထောက်ကူပစ္စည်းတွေအခက်အခဲရှိတယ်လို့လည်းသိရပါတယ်။ကျောင်းသားကျောင်းသူတွေဟာဖတ်စာအုပ်တွေကိုတနည်းနည်းပါအဟောင်းကိုအသုံးပြုရတဲ့အတွက်လက်ရှိမှာဖတ်စာအုပ်အဓိကလိုအပ်နေတယ်လို့ပရူဆိုမြွနယ်ပြည်ငယ်ရေးဘုတ်အဖွဲ့ဝေဆရာတူကအခုလိုပြောပြပါတယ်။လိုအပ်ချက်ကတော့အများကြီးလိုတယ်ပေါ့။ဘာလိုမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုကလေဖတ်စာအုပ်လေဖတ်စာအုပ်ကသူဟာကအရင်တော့အဟောင်းပဲပြတ်တုံးတော့ပြတ်တုံးတော့တနည်းတုံးပြီးပြီးအခုကနောက်တနည်းထပ်သွားပြီးပြီးလို့ရှိရင်ဒီနှစ်ကောက်လို့ရှိရင်နောက်တနည်းလည်းထပ်သွားဖို့လည်းရှိရဆိုတဲ့အနေထားမျိုးကြတော့ဖတ်စာအုပ်ကအများကြီးလိုအပ်တဲ့အနေထားမျိုးတော့ရှိရဆိုတဲ့အခြေအနေမျိုးပဲဖြစ်ပါတယ်ပေါ့နော်။ပရူဆိုမြွနယ်အတွင်းစစ်ဘေးရှောက်ဦးရေ6000ကျော်ရှိနေပြီးစစ်ရှောက်စခန်းတွေမှာကျောက်ပေါက်တရာတကျောက်ကိုဖွင့်လှစ်တရားပေးနိုင်ခဲ့တယ်လို့သိရပါတယ်။ Time Greeny နဲ့ဆက်မှာရှိတဲ့ Greeny မျိုးသား College KNNC ဆယ်တဲ College STC ရဲ့ဒီကူပညာရေးစင်တာ DEC တို့ပူးပေါင်းပြီးပြီးခဲ့တဲ့ဒီဇင်ဘာလ22ရက်ကနေ24ရက်နေ့အထိ3ရက်သာကျောင်းသားနှီးနှောဖလှယ်ပွဲတွေကိုပြုလုပ်ခဲ့ကြပါတယ်။အဲ့ဒီနှီးနှောဖလှယ်ပွဲမှာလက်ရှိနိုင်ငံရေးအကြောင်းတွေကိုပြောပြနိုင်ဖို့ Greeny နိုင်ငံရေးအကြီးအကဲတွေကိုဖိတ်ခေါ်ဟောပြောတဲ့အစီအစဉ်တွေကိုလည်းထက်သွင်းထားပြီးအဲ့လိုထက်သွင်းရတဲ့အကြောင်းရင်းကို KNNC ကျောင်းအုပ်ခူးငါးရဲကအခုလိုပြောပြပါဗျ။ဟုတ်ကဲ့ကျွန်တော်ဒီကျောင်းသားတင်းနောက်ဖက်လက်ပွဲမှာဒီကောင်းဆောင်ကြီးကိုနိုင်ငံရင်းပိုင်းနဲ့ပတ်သက်ပြီးမှထဲပြီးမှပြောခိုင်းတဲ့အကြောင်းရင်းကကျွန်တော်လူကျောင်းသားတွေဆိုတာကလူငယ်တွေပေါ့နော်။လူငယ်ဆိုတာကဒီနေ့လူငယ်ဒီနေ့ကောင်းဆောင်လေးဖြစ်နိုင်တယ်မြန်မာကောင်းဆောင်လေးဖြစ်နိုင်တယ်ဘုံတော့ဆိုတော့နိုင်ငံရေးဆိုတာလည်းတရားနိုင်ငံရေးမှာပတ်သက်ရှိမှုလည်းနိုင်ငံရေးကိုလာပတ်သက်တယ်ဆိုတော့ကျောင်းသားတွေလည်းဒီဟာတွေနားလည်သိတယ်သိတာသိတယ်ဘုံတော့ဆိုတော့ဒါမှပဲဒီလိုတွေလည်းကိုယ့်ရဲ့ကိုအားကောင်းတယ်ဆိုတော့ဒီမှာပါလေဖြစ်နေတယ်လေပြောမှကိုယ့်ရဲ့ကောင်းဆောင်ပိုင်းရဲ့လူကြီးပိုင်းတွေကပါလေလက်ဆောင်တွေလည်းဆိုတာတော့လည်းနားလည်အခုတို့ကတော့တချို့ကျွန်တော်တို့ကဒီနိုင်ငံရေးပိုင်းဆိုင်ရာတွေနဲ့ပတ်သက်ပြီးတော့ကောက်ဆောင်ကြီးတွေကိုဖိတ်ပြီးတော့ကျွန်တော်တို့ကထဲပြီးတော့ရှင်းပြခိုင်းရတယ်။အဲဒီနီနော့ဖလေပွဲကို Greeny အမတ်တိဒုက္ခတဲ့စခန်းမှာရှိတဲ့ KNNC ကျောင်းမှာပြုလုပ်ခဲ့ပြီးကျောင်းသုံးကျောင်းကလူဦးရေစုစုပေါင်း100ကျော်တက်ရောက်ခဲ့ပါတယ်။တပိတ်ပြုလုပ်တာတွေဆွေးနွေးတာတွေအသွေးကြုပ်ဖလှယ်တာတွေ Greeny နိုင်ငံရေးခေါင်းဆောင်တွေကိုဖိတ်ကြားပြီးဆွေးနွေးစီတာတွေနဲ့အမေးဖြေခဏတွေကိုလည်းနီနော့ဖလှယ်ပွဲမှာထက်သွေးပြုလုပ်ခဲ့ကြပါတယ်။ DEC ကျောင်းကိုတက်ရောက်နေတဲ့စောမူရှိုင်းဖဲဘူးကအဲ့ဒီနီနော့ဖလှယ်ပွဲမှာပါဝင်ခဲ့ပြီးသူ့ရဲ့အတွေ့အကြုံကိုအခုလိုပြန်ပြောပြပါတယ်။ဒီပမာရတာဆိုတော့ကျွန်တော်ဒီတကယ်ချေတိတမကောင်တို့ရဲ့ဒီအတွေ့အကြုံတွေကျွန်တော်ပေါ်မှာသူတို့
ဒီကြာတော့ကြာနေရဒေတာ3နေရဆိုတော့เนาะအဲသူနေရ3နေရ3ခုရဲ့ဘယ်လိုပြောမလဲဒီဘဝတိတ်ကြော်တွေသူတို့မျှဝေရတယ်ကျွန်တော်တွေ့ရတယ်ဘောเนาะအဲဒါသူတို့ clock ခက်ခဲဆိုတာလည်းတွေ့ရတယ်ဥပမာ set test ဆိုတာသူကဒီအဲ IDP ဆိုတာသူကအဲဒီ thought မှာဘလိုသွားလောက်ရှာဆိုတာသူတို့ပြောပြတယ်အဲဒီဖက်မှာဆိုတော့ဒီ camp ဆိုတာကံလျောက်ဘောเนาะသူရဲ့ခက်ခဲသူပေါ်ပြသူတို့ blue fishing ဆိုတာသူတို့ပြောပြကြတယ်အဲ့တော့ဒီစီဆိုတာအဲခြေနေအဲ့လိုကျောင်းသားအချင်းချင်းရင်းနှီးမှုပုံမူတည်ဆောက်နိုင်ဖို့လက်ရှိဖြစ်ပေါ်နေတဲ့ greening နိုင်ငံရေးပုံမူတည်ရှိနှားလည်နိုင်ဖို့နဲ့မတူညီတဲ့နေရာဒေတာကသူ့အကြုံတွေကိုဖလှယ်နိုင်ဖို့အဲ့ဒီ Nino Play ပွဲကိုပြုလုပ်ရတာဖြစ်တယ်လို့ဆိုပါတယ်အဲ့ဒီ Nino Play ပွဲကို2013ခုနှစ်ကစပြီးပြုလုပ်ခဲ့တာဖြစ်ပြီး greening နဲ့ဆက်ဒုက္ခတဲ့စခန်းမှာရှိတဲ့KNNC ကျောင်းသားတွေ greening ပြည်တွေပြန်ပြီးစုဝေးပြုလုပ်ကြတယ်လို့သိရပါတယ်အဲ့လိုပြုလုပ်ရမှာ KNNC STC နဲ့ Lycom မှာဖွင့်လှစ်ထားတဲ့ Level Up Academy ကျောင်းတွေစုဝေးပြီးကျောင်းသား Nino Play ပွဲတွေပြုလုပ်ခဲ့ကြပါတယ်။ COVID ကာလနဲ့အာဏာသိမ်းကာလအတွင်းမှာတော့အဲ့ဒီလို Nino Play ပွဲကိုမပြုလုပ်နိုင်ခဲ့ပဲအခုနှစ်2022ခုနှစ်မှာပြန်လည်ပြုလုပ်နိုင်ခဲ့တယ်လို့ဆိုပါတယ်။KTF Radio အစီအစဉ်တွေကို FR Radio Line 100MHz ကနေနေ့စဉ်ထုတ်လွှင့်ပေးနေပါပြီ။ကင်နရာဝတီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာဓာတ်ရိုက်ထုတ်လွှင့်ပေးနေတဲ့တစ်ချိန်တည်းမှာပဲထိုင်းဂရီနီနယ်စပ်နဲ့ဂရီနီပြည်တွင်းနေရာတချို့တွေမှာရေဒီယိုဒါမှမဟုတ်လက်ကင်ဖုန်းနဲ့ဖမ်းယူနားထောင်နိုင်ပါတယ်။ KTF Radio မြန်မာဘာသာအစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်မနက်9:00နာရီကနေ9:00နာရီခွဲအထိမြန်မာစံတော်ချိန်နေ့စဉ်မနက်6:00နာရီခွဲကနေ9:00နာရီအထိကရီနီဘာသာ FR Radio အစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်ညနေ6:00နာရီကနေ9:00နာရီအထိမြန်မာစံတော်ချိန်ညနေ9:00နာရီခွဲကနေ6:00နာရီခွဲအထိ FR Radio Live 100MHz မှာဖမ်းယူနားထောင်နိုင်ပါပြီ။အခြေအနေပြန်ကောင်းရေးတိမော့ဆိုဈေးမှာကိုပိုင်ဈေးလေးနဲ့ဈေးပြန်ရောင်းဖို့မျှော်လင့်နေတဲ့တော်အမားလျာဆိုတဲ့သတင်းဆောင်ပါတပုတ်ကိုပြောပြပါမယ်အသက်58နှစ်အရွယ်တော်အမားလျာဟာဒီမော့ဆူအနောက်ဖက်ချမ်းမှာစစ်ဘေးရှောင်တာတနည်းကြော်ကြာနေပြီဖြစ်ပါတယ်။သူမရဲ့ကျောင်းဒီအရွယ်ကလေးနှစ်ဦးနဲ့အတူစစ်ဘေးရှောင်နေရတဲ့တနည်းအတွဲအလုတ်အကင်မရှိတဲ့အတွက်ဝင်ဝင်လည်းမရှိပါဘူး။သူမဟာယခင်ကဒီမော့ဆိုဈေးမှာဈေးရောင်းရေးမိသားစုအတွက်အသက်မွေးဝါကြောင့်ပြုတ်ခဲ့ပေမဲ့လက်ရှိမှာအလုတ်လက်မဲ့ဖြစ်နေတာကြောင့်စားဝတ်နေရေးအတွက်အလူရှင်ကိုသာမီခိုနေရတယ်လို့ဆိုပါတယ်။ဒေါ်အမားလျာတို့မိသားစုဟာပြည့်စုံတဲ့မိသားစုမဟုတ်ခဲ့ပေမဲ့ဂရီနီပီမှာတိုက်ပွဲတွင်ဖြစ်ခင်ကတော့အများနဲ့သူစားနိုင်ဝတ်နိုင်တဲ့အနေအထားမှာရှိခဲ့တာပါ။အခုကျတော့စီဘေးချောင်းမှာနေတဲ့ခါကျတော့ဘာမှအလုပ်ကလည်းမရှိဘူးဟိုနောက်အဖေတို့အဖေလည်းအလုပ်လည်းမရှိကျမလည်းမလုပ်နိုင်တဲ့ခါကျတော့ဟိုဗာလေစားဝတ်နေရတိတ်ကွာချသွားတော့ပေါ့အဆင်မပြေတော့ဘူးပေါ့ဒီအလုပ်မျိုးနောက်ဟိုဗာလေအခုကဟိုစီဘေးချောင်းနားပဲခိုစားရတယ်လို့ပြောရအောင်မို့အလူရှင်နားရတဲ့ဟာနဲ့ပဲစားရတယ်နောက်အဆင်မပြေဘူးပေါ့ယခင်ကတပတ်သုံးကြိမ်ဖွေးတဲ့ဒီမော့ဆိုဈေးမှာအထယ်တွေရောင်းကူရေးရတဲ့လောက်အားခနဲ့စားဝတ်နေရေးကိုဖြည့်ရှင်းနေခဲ့တာလို့ဆိုပါရယ်လက်ရှိမှာတော့အဆက်ဆက်အရာရာခက်ခဲနေတဲ့ကာလအတွင်းမှာစပေးရှောင်နေကြရပြီးတလတစ်ခါလောက်ပဲအသားအယိုးတွေနဲ့ချက်ထားတဲ့ဟိတ်ချိုရေးတောက်နေရပါတယ်ဆက်ရှောင်နေရေးလဲတပိုင်တနိုင်စိုက်ထားတဲ့အပင်တွေမအောင်လို့အိမ်နီးနားချင်းတွေကျွေးတဲ့ဟင်းဒီဟေးရွက်တွေကိုပဲစားရတယ်လို့သူကဆိုပါတယ်။သားသမီး9ယောက်ရှိပေမဲ့အိမ်ထောင်တွေကျသွားတာဖြစ်ပြီးလက်ရှိမှာကျောင်းနေအရွယ်2ဦးဒုမနဲ့အတူစစ်ဘေးရှောင်စခန်းမှာနေထိုင်တာဖြစ်ပါတယ်။တဦးမှလည်းကျောင်းလာခမပေးနိုင်တဲ့အတွက်ဆယ်တန်းတက်နေတဲ့ကလေးတစ်ယောက်ကိုကျောင်းနားခိုင်းထားပြီးအငယ်ဆုံးတဦးကိုသာကျောင်းတက်ခိုင်းတယ်လို့ပြောပါတယ်။ကလေးကျောင်းလာခအတွက်လည်းရရအလုပ်ကိုလုပ်ကင်ပြီးပေးနေရတယ်လို့ဆိုပါတယ်။ဒီမနဲ့အတူဈေးရောင်းခက်ဖူးတဲ့တငယ်ချင်းတွေလည်း
လက်ရှိမှာအလုံးလဲမဲ့ဖြစ်သွားတယ်လို့ဆက်သွယ်ကြည့်လိုက်မှသိရတယ်လို့သူမကဆိုပါတယ်။အခြေအနေတွေပြန်ကောင်းခဲ့ရင်ယခင်ကလိုဈေးထဲမှာအထယ်တွေလိုက်ရောင်းပူတာမျိုးမဟုတ်ပဲကိုပိုင်ဆိုင်ခါနဲ့အသားငါအသီးအရွက်တွေကိုအရင်ကရောင်းခဲ့ဖူးတဲ့မိတ်ဆွေတွေနဲ့အတူပြန်ရောင်းချင်တယ်လို့သူမကအခုလိုပြောပါတယ်။အိမ်ပြက်ပြက်အိုးပြက်ပြက်ပေါ့။ကျမတို့အိမ်လောင်ပစီဟိုပါလေအိမ်ပြက်ပစီပေါ့။ငါတို့မြေပပမလောင်လို့ရှိရင်ဒီရွာပြန်ရလို့ရှင်ပြန်ရောက်လို့ရှင်အဲ့ဒီတဲဒီလိုမျိုးတဲနဲ့ပဲပြန်ဆောက်ပြီးပြန်နေမယ်လို့စိတ်ထဲမှာအဲ့လိုမျိုးစိတ်ကူးထားတယ်။ဒေါ်အမားလျာကမိရလေးဘဲနာအစာအိမ်နှလုံးယောဂါလေနာယောဂါတက်တဲ့ယောဂါစတဲ့ယောဂါတွေနဲ့ဈေးရောင်းတာကလွဲရည်တခြားအလုပ်တွေကိုမလုပ်နိုင်လို့စားဝန်းလေရည်အတွက်အခက်ပိုကြုံနေရပါတယ်။ဆောင်းတွေးရောက်လာတော့တနေ့ထက်တနေ့အေးတန်လဲပိုလာပြီးဖြစ်တဲ့အတွက်ဒေါ်အမားလျာကပလေးတလုံးတဲကိုရေပူထက်ကအမြဲရေပိုက်ပြီးတွာလာလှုပ်ရှားနေရပါတယ်။စားဝန်းလေရည်အတွက်မိခိုအားထားရတဲ့ဒီမော့ဆိုဈေးနဲ့အနီးအနားကဒေသခံတွေဟာပြီးခဲ့တဲ့2021ခုနှစ်မေလတိုက်ပွဲစချိန်ကစပြီးဦးအိမ်စုခွာစပေးရှောင်ခဲ့ရတာလက်ရှိအချိန်ထိပဲဖြစ်ပါတယ်။အရင်တော့ဆိုတတ်တတ်ရှင်းရှင်းနဲ့တတ်တတ်ရရနဲ့ရှိတဲ့ခါကျတော့အခုပြန်တွေ့တဲ့ခါကျတော့တော်လဲထူဟိုလန်းရဲပါတယ်လည်းမရှင်းတော့ဘော့။နောက်စိတ်ထဲမှာလည်းအမျိုးဖြစ်တယ်စိတ်နာတဲ့တဘောပေါ့ယခင်ကဒေတာခံအများစုမိခိုရတဲ့ဒီမော့ဆိုဈေးအနည်းမှာတိုက်ပွဲတွေဖြစ်ပွားတာတွေခြိုက်ခန်းတွေဟာလည်းဖြစ်စည်းခံရတာတွေရှိနေပေမဲ့ဒေါ်အမားလျာကတော့ယခင်ကလိုပြန်ဖြစ်နိုင်မဲ့တနေ့ကိုမျှော်လင့်နေပါတယ Just say hello to me.
ဒေတာတွေတရင်တွေကိုတင်ပြပေးပါမယ်။ဖောက်ပုံးမှုကြောခရိုင်တွဲလုံမြို့နယ်ဝါဒူကျေးရွာမှာဒီဇင်ဘာလ23ရက်နေ့ဆိုင်နိုင်ကကီအမျိုးသားလူမျိုးရေးတပ်မတော် KNLA နဲ့စစ်ကောင်စီတပ်တွေကြားဖြစ်ပွားတဲ့တိုက်ပွဲဖြစ်စဉ်အတွင်းစိုက်ကယ်စီးနေလာတဲ့မင်္ဂလီတူဦးကျင်းထိမှန်တရားရရှိခဲ့တယ်လို့ဒေတာခန့်တွေကပြောပါတယ်။ KNU ကရေမျိုးသားစီယုတ်တပ်မဟာ 9ထိချုံနေမြင့်ရှိဝါဒူကျေးရွာလာတခြားမှာဆွေမိုက်ပောက်ွယ်ခဲ့ပြီးတဲ့ပြိုင်နဲ့နဖက်တိတွေ့ပြစ်ခတ်မှုတွေဖြစ်ပွားခဲ့ခြင်းဖြစ်တယ်လို့ဒေတာခတ်တူကပြောပါတယ်။အဆိုပါပြစ်ခတ်တိုက်ခိုက်မှုမှာနဖက်တိခိုက်ကြဆုံမှုအခြေအနေနဲ့ပတ်သက်ပြီးတခြားအတိမပြုတ်နိုင်သေးတယ်လို့သက်ဆိုင်ရာဖွဲ့စည်းတွေဖက်ကလည်းတရားဝေထုတ်ပြန်ထားခြင်းမရှိသေးပါဘူး။ယခုလပိုင်းအတွင်းဖောက်ပို
ပြောပါတယ်ပြီးခဲ့တဲ့ဒီဇင်ဘာလ6ရက်နေ့မှာလဲဖပွန်ကမောက်မောက်လမ်းပိုက်တလျှောက်မှာနေချာစောက်တပ် PGF တပ်ဖွဲ့တွေနဲ့ကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA တပ်မဟာ9တို့အကြမ်းပစ်ခတ်မှုဖြစ်ပွားခဲ့သေးတယ်လို့ဒေတာခရီကပြောပါတယ်2008အချိန်ကဖွဲ့စည်းပုံပြင်ဆင်ရေးပါဝင်နိုင်ငံရေးဆွေးနွေးနိုင်ရအတွက်စစ်ကောင်စီဘက်ကဖိတ်ကြားလာမှုအပေါ်မှာအလို့သဘောဆွေးနွေးပြီးမှဆွေးနွေးမယ်လို့ဒီဇင်ဘာလ23ရက်နေ့မှာအကြောင်းပြန်ထားတယ်လို့အပြည့်အဝခုနှစ်ဖွဲ့မှပြောရေးဆိုခွင့်ရှိသူကရင်ငိမ့်ချမ်းရေးကောင်စီ KNU KNNA PC မှဗိုလ်မှူးကြီးစောကျော်ညိုကပြောပါရယ်ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS မိုပြည်တပ်ပါတီ NNSP ဒီမိုကရေစီအကျိုးပြုကရေးသမတော် DKBA ကရင်ငိမ့်ချမ်းရေးကောင်စီ KNU KNNA PC လာဟူဒီမိုကရက်တစ်အစည်းအရုံး LDU ပအိုးအမျိုးသားလူမျိုးရေးအဖွဲ့ချုပ် PNNO နဲ့ရခိုင်လူမျိုးရေးပါတီ ALP တို့ကိုဒုတိယဗိုလ်မှူးကြီးရာပြည့်ဦးဆောင်နဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်ညှိနှိုင်းရေးကော်မတီ NSPNC ကဒီဇင်ဘာလ19ရက်နေ့ကဖိတ်ကြားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲလိုဖိတ်ကြားတဲ့အခါမှာဆွေးနွေးပွဲကိုအဖွဲ့ခုနှစ်ဖွဲ့ကကိုယ်စားလှယ်3ဦးစီဖိတ်ကြားထားပြီးဒီဇင်ဘာလ28ရက်နေ့ကနေ30ရက်နေ့ထိပြုလုပ်သွားမယ်လို့ဖိတ်ကြားလာခြင်းဖြစ်တယ်လို့သိရပါတယ်။2008မှာပါဝင်တဲ့ဥပဒေတွေကိုပြစ်ဆိုလိုတဲ့ဟာကိုဆွေးနွေးရနဲ့ EAO တွေအနေနဲ့တိချလိုအပ်ချက်တွေရှိမဲ့ဆိုရင်ဆွေးနွေးလိုပါကဆွေးနွေးနိုင်ဖို့အတွက်ဖိတ်ကြားခြင်းဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီဟာအဲ့လိုဖိတ်ကြားတဲ့အစည်းအဝေးပြီးတဲ့နောက်မှာဇန်နဝါရီလအတွင်းကျင်းပမဲ့ဘွဲ့စိတ်တွေပေးအပ်ချက်အခမ်းအနားနဲ့လွတ်လပ်ရေးအခမ်းအနားကိုတက်ရောက်ရန်အတွက်တပြိုင်တည်းဖိတ်ကြားခြင်းဖြစ်တယ်လို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တစ်ခုရဲ့ပြောခွေရသူတဦးကဆိုပါတယ်။အပြစ်ရတိုင်းရင်းသားလက်နက်ကိုင်ခုနှစ်ဖွဲ့ဟာစစ်ကောင်စီနဲ့ထိုင်းနိုင်ငံမှာအလို့သဘောဆွေးနွေးရာနှစ်ကြိမ်တိုက်တိုက်ဖိတ်ခေါ်မှုတွေပြုလုပ်ခဲ့ပေမဲ့လည်းစစ်ကောင်စီဘက်ကညှင်းဆန်ခဲ့ပါတယ်။
ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ကော့နယ်ကျေးရွာအနီးမှာ KNU PDF ပူးပေါင်းတပ်နဲ့စစ်ကောင်စီတပ်တို့ကြားဖြစ်ပွားတဲ့တိုက်ပွဲမှာစစ်ကောင်စီတပ်ဖက်ကဗိုလ်ကြီးအဆဲရှိသူတဦးအပါအဝင်ရဲဘော်အများပြားတိစုပ်ခဲ့တယ်လို့တောက်ပိုင်းစစ်ဒေသတတိနယ်ပြည်ကြားရေးကဒီဇင်ဘာလ22ရက်နေ့ရက်စွဲနဲ့ထုတ်ပြန်ခဲ့ပါတယ်အဲ့ဒီတိုက်ပွဲမှာဒီဇင်ဘာလ16ရက်နေ့မှာစတင်ပြီးကော့ကရိတ်မြို့အနီးခလာရနီတုတ်တီတက်ရင်ကို KNU ပူပေါင်းတပ်တို့ကဝေရောက်တိုက်ခိုက်ခဲ့ပြီးဒီဇင်ဘာလ23ရက်နေ့အထိ9ရက်ကြာတိုက်ပွဲပြင်းထန်ခဲ့တာဖြစ်ပါတယ်ကော့ကရိတ်မြို့နယ်ကော့နွဲ့ကျေးရွာအနီး KNU PDF ပူပေါင်းတပ်နဲ့စစ်ကောင်စီတပ်တို့ဒီဇင်ဘာလ22ရက်နေ့နနက် 4:33 မိနစ်မှာတိုက်ပွဲပြင်းထန်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်စစ်ကောင်စီတပ်ဖက်ကလက်နက်ကြီးတွေနဲ့ကျေးရွာအတွင်းကိုပစ်ခတ်ခဲ့တဲ့အတွက်နွား10កောက်တိစုပ်ခဲ့ပြီးနနက် 9:13 မိနစ်မှာလေရင်နစီနဲ့ဗုဒ္ဓကျိတ်ကျဲချခဲ့ပြီး KNU ပူပေါင်းတပ်ဖက်တိုက်ခိုက်မှုမရှိခဲ့ဘူးလို့သိရပါတယ်။နနက် 9:48 မိနစ်မှာစစ်ကောင်စီကလက်နက်ကြီးတွေအဆက်မပြတ်ပစ်ခတ်ခဲ့ပြီးအင်အားတို့ကကွန်နွဲ့ရွာထဲကိုစစ်ကြောင်းတိုးဝင်လာတဲ့အတွက်နနက် 9:18 မိနစ်မှာ KNLA PDF ဒေါနာစစ်ကြောင်းကော့ပရာစစ်ကြောင်းဖက်ဒရယ်ဝင်စတဲ့ပူပေါင်းတပ်ဖွဲ့တွေနဲ့ထိတွေ့တိုက်ပွဲထပ်မံဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ချက်မှာရေးသားထားပါတယ်။အဲ့ဒီတိုက်ပွဲမှာဒေါနာစစ်ကြောင်းမှရေပေါ်တူဦးမစိုးရရတဲ့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဒီဇင်ဘာလ22ရက်နေ့မှာကော့ကရိတ်မြို့နဲ့မြို့အနီးကျေးရွာအတွင်းကြီးကြားရောက်ပောက်ကွဲခဲ့တဲ့အတွက်ကော့ကရိတ်မြို့ကိုစားပြုတ်ကုတ်ထူးဆောင်လက်ဝတ်တမဟောင်းဥဖိုးစနေကလက်နေကြီးထိမှတ်တိစုပ်ခဲ့ပြီးအရတာကိုဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တမိုင်ကုတ်ကျေးရွာကော့နွဲ့ကျေးရွာနဲ့ကော့ကရိတ်မြို့ရပ်ကွက်တချို့အပအဝင်ကျေးရွာ9ရွာထက်မနည်းစစ်ဘေးလူရကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။ထိုင်းမြန်မာနယ်ဆက်ဖြစ်တဲ့မြဝတီမြို့ကနေတဆင့်ဝင်ရောက်လာတဲ့ထိုင်းကုန်ပစ္စည်းတွေဟာပြီးခဲ့တဲ့အပတ်ကစပြီးဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်မိုးပြင်းတွေထဲမှာထိုင်းကုန်ပစ္စည်းစည်းနှုန်းပြန်လည်မြင့်တက်လာတယ်လို့ကုန်တွေတွေကပြောပါတယ်။အဲ့ဒီတိုက်ပွဲဟာထိုင်းမြန်မာကုန်တွေရေးလမ်းကြောင်းဖြစ်တဲ့အာရှလမ်းမကြီးတည်ရှိရာ KNU ဒူပလယာခရိုင်တမဟာ6နယ်မြေဖြစ်တဲ့ကော့ကရိတ်မြို့နယ်ထဲမှာပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့ကစတင်ဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲတွေကြောင့်လမ်းကြောင်းပိတ်ဆို့တာကုန်ပစ္စည်းတည်ယူပို့ဆောင်ရမှာအထုံးပြုတဲ့တရားတချို့ထိခိုက်ပစ္စည်းတာကုန်တွေတချို့လုပ်ငန်းရပ်နားလာတာကြောင့်ထိုင်းကုန်ပစ္စည်းတွေဈေးနှုန်းထက်မှမြင့်တက်လာတာဖြစ်ပါတယ်။နေဆက်ကုန်တွေတဦးကတော့နှစ်ဖက်တိုက်ပွဲတွေကြောင့်ကုန်ပစ္စည်းဝေရောက်မှုကျဆင်းလာပြီးဈေးကွက်တွင်းမှာထိုင်းကုန်ပစ္စည်းတွေပြန်လည်ဈေးမြင့်တက်လာတာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်ထိုင်းကုန်ပစ္စည်းတွေတည်ယူပို့ဆောင်တဲ့လမ်းကြောင်းကကုန်တွေကားတွေတွားရောက်လို့မရတာကြောင့်ပစ္စည်းတင်သွေးတာတွေရပ်နားထားတဲ့အတွက်လက်ကျန်ပစ္စည်းနှဲလာတဲ့အခါဈေးနှုန်းထက်မှမြင့်တက်လာနိုင်တယ်လို့သိရပါတယ်။လက်ရှိဖြစ်ပေါ်နေတဲ့တိုက်ပွဲတွေနဲ့လမ်းခရီးအခက်အခဲတွေကြောင့်ထိုင်းကုန်ပစ္စည်းတွေဟာပစ္စည်းအမျိုးအစားပေါ်မူတည်ပြီးကျပ်200ဝန်းကျင်ကနေကျပ်500ဝန်းကျင်အထိဈေးနှုန်းအနည်းငယ်မြင့်တက်လာပြီးရက်ကြမယ်ဆိုရင်ဈေးနှုန်းပုံမှန်မြင့်တက်လာနိုင်တယ်လို့ထိုင်းကုန်ပစ္စည်းရောင်းချနေသူတို့ကပြောပါတယ်။ထိုင်းကုန်ပစ္စည်းတွေဟာမိုးပြင်းတွေကိုနေ့စဉ်ကားစီးရေရာနဲ့ချီတင်သွင်းမှုရှိခဲ့ပေမဲ့အခုမှတော့လမ်းပါဆက်သွယ်ရေးခက်ခဲတာကုန်ကြစည်းရိမ်ပုံများလာတဲ့အတွက်ကုန်တဲ့အများစုလုပ်ငန်းရပ်နားလာကြတာဖြစ်ပါတယ်။မိုးပြင်းနယ်မှာမြဝတီနယ်စပ်ကနေတစက်ထိုင်းနိုင်ငံထုတ်ကုန်ပစ္စည်းတွေဖြစ်တဲ့အချင်းခံစားတောက်ကုန်ဆေးဝါးအလှကုန်လူသုံးကုန်ပစ္စည်းတွေနဲ့ဆောက်လုပ်ရေးသုံးကုန်ကြမ်းပစ္စည်းတွေကိုအဓိကတင်သွင်းနေတာဖြစ်ပါတယ်။Green EP အတွင်းဖြစ်ပျက်နေတဲ့သတင်းတွေ၊ဆောင်းပါးတွေကို Kannawadi Times Application မှာတစုတစည်းတည်းဖတ်ရှုလို့ရပါပြီ။ Green EP သတင်းတွေဖတ်၊သတင်းဗီဒီယိုတွေကြည့်ရင်လည်း Green EP တွင်စစ်ဘေးရှောင်နေကြတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ Kannawadi Times Application ကို download ဆွဲပြီး website စာမျက်နှာတွေနဲ့ YouTube Channel ကသတင်း၊ဆောင်းပါးဗီဒီယိုတွေကိုတနေ့အထက်မှာကြည့်ရှုနိုင်မှာဖြစ်ပါတယ်။ website, YouTube နဲ့ application ကရလာတဲ့ဝင်ငွေတွေကို Green EP တွင်ဒုက္ခရောက်နေကြတဲ့ပြည်သူလူထုအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ်ခင်ဗျာ။
KTF Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တလောက်ပါပဲ။ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTF ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။